ရန်ကုန်မြို့အင်းစိန်ထောင်မှာဇူလိုင်လ23ရက်နေ့မနက်ပိုင်းကဖြစ်ပွားခဲ့တဲ့စစ်အာဏာရှင်စန့်ကျင်ဆန္ဒပြမှုနဲ့ပတ်သက်ပြီးထောင်တွင်းကထိန်းသိမ်းတဲ့နိုင်ငံရေးသမားတွေအတွက်စိုးရိမ်မှုတွေရှိနေတယ်လို့အဖွဲ့အစည်းပေါင်းစုံကကြေညာချက်တွေထုတ်ပြန်ထားပါတယ်။လက်ရှိအင်းစိန်ထောင်တွင်းမှာကိုဗစ် -19 ရောဂါကူးစက်မှုအခြေအနေဟာပုံမှန်မြင့်တက်လာနေပြီးအကျဉ်းကျနေသူတွေနဲ့မကဘဲထောင်ဝန်ထမ်းတွေပါစိတ်ကူးတောက်ခွင့်မရတဲ့အတွက်ဆန္ဒပြမှုတွေစတင်ဖြစ်ပွားခဲ့တာဖြစ်တယ်လို့နိုင်ငံချင်းသားများကုညီဆောင်ရှောက်ရေးအသင်းကကြေညာချက်တစ်စောင်ထုတ်ပြန်ထားပါတယ်။ဒါ့အပြင်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကလည်းအကျဉ်းတော်အတွင်းကဖန်စီထိန်းသိမ်းခံထားရတဲ့နိုင်ငံအကျဉ်းသားတွေရဲ့နစ်နာမှုတွေကိုကူညီပေးဖို့အပြည်ပြည်ဆိုင်ရာကြက်ချင်ဒီကော်မတီထံစာပေးဖို့တောင်းဆိုခဲ့တာတွေလည်းရှိခဲ့ပါတယ်။အင်းစိန်ထောင်အတွင်းကိုဗစ် -19 ရောဂါကူးစက်မှုဟာအချိန်နှီးဆိုးဝါးစွာဖြစ်ပေါ်နေပေမဲ့လည်းထောင်အနာဘယ်နေကရောဂါဖြစ်ပွားနေသူတွေကိုစေကူးသားခွင့်မပေးသလိုထောင်တွင်းအခြေအနေနဲ့ပတ်သက်ပြီးတိကျတဲ့သတင်းထုတ်ပြန်မှုလည်းမရှိပါဘူး။ဖေဖော်ဝါရီလ1ရက်နေ့စစ်အာဏာသိမ်းကလေးကဖန်စီထိန်းသိမ်းခံထားရတဲ့ကျောင်းသားခေါင်းဆောင်အောင်တူဖြစ်သူကိုမင်းသွေးသိဟာအင်းစိန်ထောင်တွင်းမှာကိုဗစ် -19 ရောဂါကူးစက်ခံထားရတယ်လို့သူ့ရဲ့စနစ်ဖြစ်သူကဆိုပါတယ်။အဲ့လောက်ဆိုသူအနှံ့ပြောက်ပြီးတော့ဖြားနေတယ်လို့ပြောတယ်။အဲထောင်ဆေးရုံတင်ထားတယ်လို့လည်းပြောရှင်ဟုတ်။အထောင်ဆေးရုံကတော့ကျောင်းသားဒီမနေ့မှသိရတယ်ပေါ့နော်။ဆိုတော့ကျောင်းရှိနေရတဲ့ဟိုထက်ဖလန်ပြီးတော့စုံစမ်းကြည့်ရပါတော့။ဆိုတော့ဘယ်နည်းအားဖြင့်တင်ထားရလဲဆိုတော့ကျောင်းမသိဘူး။အဲအနှံ့ပြောက်နေတာကတော့ပြီးခဲ့တဲ့ရက်5ရက်လောက်ခေတ်ကသူအနှံ့ပြောက်ပြီးဖြားနေတယ်လို့ပြောရှင်။နိုင်ငံပုံမှန်တွေနဲ့အချုပ်ကျနေသူတွေကိုခြွင်းချက်မရှိလှုပ်ပေးဖို့စေကူတောက်ခွင့်ပေးဖို့ထောင်တွင်းစည်းမျဉ်းတွေကိုဖြည့်လျှော့ပေးဖို့စတဲ့တောင်းဆိုချက်တွေနဲ့ဆန္ဒပြခဲ့တဲ့အင်းစိန်ထောင်ကိစ္စအပေါ်စောင့်ကြည့်နေသလိုစိုးရိမ်မှုတွေရှိနေတယ်လို့လည်းနိုင်ငံတကာသံရုံးတွေကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ဒါ့အပြင်မြို့ပြပျောက်ကြားတော်လိုင်းတအူအဖွဲ့ကလည်းအကျဉ်းထောင်တွင်ဆန္ဒဖော်ထုတ်မှုတွေကိုကိုင်တဲ့ဆောင်ရွက်ခဲ့တဲ့အကျဉ်းဦးစီးဌာနအရာရှိအရာခံဝန်ထမ်းတွေရဲ့လှုပ်ဆောင်ချက်ကိုစောင့်ကြည့်ပြီးမှတ်တမ်းတင်ထားတယ်လို့ကြေညာချက်ဆောင်ကိုထုတ်ပြန်ခဲ့ပါတယ်။ဒီနေ့ဖြစ်တဲ့ကိစ္စမှာဒီအင်းစိန်ထောင်ရဲ့ဒီတော့ဟိုဒီလှုပ်ဆောင်မှုကြောင့်ကျွန်တော်တို့ဒီကဝေးတဲ့ဒီအလံပေးလို့ဖြစ်သွားတာပေါ့နော်အဲအလံပေးလို့ဖြစ်သွားတဲ့တော့ကျွန်တော်တို့ကနေပြီးတော့ဟိုသူတို့ကိုအချင်းကြီးကိုစောင့်ကြည့်မယ်စောင့်ကြည့်ပြီးတော့ကျွန်တော်တောက်ချောက်မစ်ရှင်တွေပြန်လုပ်ဖို့ရှိလာတယ်ပေါ့နော်ဟိုတောက်ချောက်နောက်ဆိုရင်တောက်ချောက်လာမယ်ပေါ့နော်သူတို့ဒီထောက်မင်းမှာပြည့်တဲ့နေရာဟာကိုကျွန်တော်ကြည့်ပြီးတော့ကျွန်တော်တို့ကလှုပ်ရှားဆောင်မယ်ပေါ့နော်သူတို့ကဟိုဘက်ကိုဖိပြီးကျွန်တော်တို့ဒီဘက်ကပြန်ရှိနေတယ်ပြီးတော့ကျွန်တော်ပြန်ပြန်ဖိသွားမယ်ခင်ဗျဒီစစ်ကောင်တွေကိုပေါ့ဟုတ်အင်းစိန်ထောင်တွင်းကနေဆင်အာနာရှင်စနစ်ဆန့်ကျင်ကြောင်းဆန္ဒပြသူတွေနဲ့အတူရပ်တည်တဲ့အနေနဲ့မြို့နယ်အချို့မှာလည်းပြည်သူတွေကတံမုံတိရတွေကိုပြန်လည်ပြုလုပ်ခဲ့ပါတယ်။အဓိကကပေါ့နော်ကျွန်တော်တို့ဒီအင်းစိရတဲ့နဲ့အင်းစိန်ထောင်တွင်းမှာတော့မှသူတို့တွေဒီသူတို့မတရားဖိနှိပ်ခံရတွေကိုအခံနိုင်တဲ့အဆုံးပေါ့နော်သူတို့သွေးတွေအခုထိရဲနေတော့ပေါ့အဲ့လိုအရှင်တွေမှာကျွန်တော်တို့အပြင်ကပြည်သူတွေကလည်းအဲဒီဒီဟာကြီးဖြစ်နေတာကိုမမေ့ဖို့နဲ့အခုချိန်ကြည့်ကြည့်တက်တက်ကြွတက်နိုင်တဲ့လောက်ပါဝင်ပြီးဖို့လိုတာပေါ့နော်အဲ့ဒီအတွက်ကြောင့်လည်းသူတို့အားပေးရဲ့အနေနဲ့ရောကျွန်တော်တို့သူတို့ကိုထောက်ခံတဲ့အနေနဲ့ရောဒီတန်ဖိုးကြီးဖြစ်တာပါခင်ဗျအချင်းောင်းနေအတွင်းမှာဖြစ်ပွားနေတဲ့ COVID-19 ရောဂါအခြေအနေပေါ်ပြည်သူတွေကစိုးရိမ်မှုမြင့်တက်နေတဲ့အချိန်မှာစစ်ကောင်စီကရာဇဝတ်ဆိုင်ရာပြစ်မှု12မျိုးနဲ့ဖေဖော်ဝါရီလ1ရက်နေ့အာဏာမသိငင်ချုံတော်တရားစွဲဆိုခံထားရတဲ့အကျဉ်းသားတွေကိုချက်ချင်းလွတ်ပေးမယ်လို့ဇူလိုင်လ20ရက်နေ့ကကြေညာခဲ့ပြီးတဲ့နောက်အကျဉ်းသားတွေကိုအတော့လိုက်လွတ်ပေးနေပါတယ်။ COVID-19 ရောဂါကိုအကြောင်းပြပြီးအခုလိုရာဇဝတ်သားတွေကိုတိတက်လွတ်မဲ့စစ်ကောင်စီရဲ့လုပ်ရည်ဟာပဋိညိမ်မှုကိုတိုးစေတဲ့အပြင်နိုင်ငံရေးအရဖိနှိပ်မှုတွေကိုပါတိုးမြှင့်ဖို့ဖြစ်နိုင်တဲ့ဆိုတဲ့သုံးသပ်မှုတွေလည်းရှိနေပါတယ်ခင်ဗျာ။